စိတ်ကူးနဲ့တောင်တွေးကြည့်မိဘူးမှာမဟုတ်တဲ့ကမ္ဘာထူးဆန်းဆုံးအိမ်ယာများဒီယာကတော့ကမ္ဘာထူးခြားဆုံးအိမ်ယာပဲဖြစ်ပြီးတမျိုးတည်းပဲအိမ်လို့ရပါတယ်ပုံမှန်အပြင်အိမ်ယာတွေမှာကိုကြိုက်တဲ့ပုံစံနဲ့အိမ်လို့ရပါတယ်တချို့ကမှောက်ပြီးအိမ်တယ်လို့တချို့ကြတော့လည်းဆန်းဆန်းကြီးအိမ်လေးရှိပါတယ်ဒါပေမဲ့ဒီအိမ်ယာမှာတော့မျိုးစုံအိမ်လို့မရပဲကွေးကွေးလေးပဲအိမ်လို့ရပါတယ်ဒါကိုပြုလုပ်ခဲ့တဲ့သူကတော့အင်္ဂလန်နိုင်ငံကဒေါမနစ်ဆိုတဲ့ပညာရှင်တယောက်ပဲဖြစ်ပါတယ်။ဒေါမနစ်ကအိတ်တဲ့အခါတိုင်းဒီလိုမျိုးအမြဲတမ်းကွေ့ကွေ့လေးအိတ်လေးရှိပါတယ်။အဲဒါကြောင့်မို့လို့ဒီလိုမျိုးထူးဆန်းတဲ့အိတ်ရမျိုးကိုဖန်ပြီးခဲ့တာပဲဖြစ်ပါတယ်။အကယ်၍သင်ကဒီအိတ်ရပေါ်မှာအိတ်ချင်တယ်ဆိုရင်တမျိုးတည်းပဲအိတ်လို့ရမှာဖြစ်ပါတယ်။အခြားပုံစံမျိုးမတော်တဆအိတ်မိသွားတယ်ဆိုရင်တော့အိတ်ရပေါ်ကပြုတ်ကျသွားမှာပဲဖြစ်ပါတယ်။ဒီလိုမျိုးပါပဲကျွန်တော်တို့အိတ်ရလို့ပြောလိုက်တာနဲ့လူတွေကအယံကုန်မှသဘောကျကြပါတယ်။ပါလဲဆိုတော့အဖေကတော့ရိုးရိုးရှင်းရှင်းလေးပါပဲ။တနေ့ကလှုပ်တယ်လို့ပြီးတော့ပင်ပန်းနေပါတယ်။ဒါပေမဲ့အိယာဘော်ရောက်တဲ့အချိန်မှာတော့ကိုယ့်ရဲ့အင်အားတွေကပြန်တက်လာလေးရှိပါတယ်။လူတိုင်းလူတိုင်းရဲ့အပန်းပြေတဲ့နေရာထဲမှာအိယာကလည်းအမြင်ပါဝင်လေးရှိပါတယ်။ဒီလိုမျိုးရိုးရှင်းလာတဲ့အိယာတွေကိုတော့မှတချို့သောလူတွေကခုနပြောခဲ့တဲ့လိုမျိုးခက်ခက်ခဲခဲပြုလုပ်လေးရှိပါတယ်။ဒီလိုမျိုးထူးဆန်းတဲ့အိယာတွေအများကြီးရှိနေပါသေးတယ်။ဒီနေ့ဗီဒီယိုမှာတော့ဒီလိုမျိုးထူးဆန်းပြီးတံပယ်နဲ့မတူတဲ့အိယာတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီထူးဆန်းတဲ့အိယာတွေကဘာတွေများဖြစ်နေမလဲဆိုတာကိုတော့ဒင်ကိုတိုင်းပဲကြည့်ရှုလိုက်ပါနော်။မင်္ဂလာပါပရိသတ်ကြီးတို့ရေတော့အန် channel ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ဒီလိုမျိုးစိတ်ဝင်စားကြကောင်းတဲ့ဗီဒီယိုတွေကိုဆက်လက်ပြီးကြည့်ရှုကြနေဆိုရင်တော့ကျွန်တော်တို့ရဲ့တော့အန် channel လေးကို like and follow လေးလုပ်ပေးဖို့မြင့်တာရက်ခံအပ်ပါရင်ဒါဆိုဗီဒီယိုလေးကိုစတင်လိုက်ရအောင်ပါ။အကယ်၍သင်ကအိတ်တဲ့အချိန်မှာကောင်းကောင်းလေးအိတ်ပြောခြင်းနဲ့ဆိုရင်မိခင်တနင်္လာနေ့အလို့ဖုန်းကိုအဝေးမှာထားပြီးစာအုပ်ဖတ်ပါ။ဒါဆိုစာအုပ်ဖတ်နေရင်းနဲ့သင်ရဲ့မျက်လုံးကညောင်းသွားပြီးအိပ်ပျော်သွားပါလိမ့်မယ်ဆိုပြီးပညာရှင်တွေကအကြံပေးလေးရှိပါတယ်။ဒါပေမဲ့အခုပြပြပေးမယ့်မျိုးသမီးကတော့အဲ့ဒီအကြံပေးချက်ကိုတလွယ်လုပ်ခဲ့ပါတယ်။သူမကတော့ဂျပန်နိုင်ငံရဲ့နာမည်ကြီးဓာတ်ပုံဆရာမတယောက်ပဲဖြစ်ပြီးသူမထူးထူးခြားခြားလုပ်ခဲ့တဲ့အရာကတော့စာအုပ်အိပ်ရာပဲဖြစ်ပါတယ်။သူမကအိပ်ရာကိုစာအုပ်ပုံစံမျိုးလုပ်ခဲ့တာပဲဖြစ်ပါတယ်။သူမဒီအိပ်ရာကိုပြုလုပ်ရတဲ့အကြောင်းရင်းကတော့အိပ်ခန်းဒီစာအုပ်ဖတ်ပြီးအိပ်ရင်ကျန်းမာရေးအတွက်အရန်ကောင်းပါတယ်။စာအုပ်ပေါ်မှာအိပ်ရင်ဘလောက်ထိကောင်းမလဲဆိုပြီးသူမကပြုလုပ်ခဲ့တာပဲဖြစ်ပါတယ်။စာအုပ်မှာစာရိုက်တွေပါပြီးစာအုပ်ကိုပိတ်လို့ရတယ်လို့မျိုးဒီအိပ်ရာကိုလည်းခေါက်လို့ရပါတယ်။ဒါရင်မကသေးပါဘူး။စာရိုက်တွေအစားဒီနေရာမှာစောင့်နေအိပ်ရခင်းတွေကိုအသုံးပြုထားပါတယ်။တချို့သောလူတွေကဒီအမျိုးသမီးရဲ့ပြုလုပ်မှုကိုကြည့်ပြီးရီမောနေမိမှာအမှန်ပါပဲ။မှန်အိပ်ရာဒီအိပ်ရာကလည်းနောက်တစ်ခုထူးဆန်းတဲ့အိပ်ရာတစ်ခုပဲဖြစ်ပါတယ်။ဒီအိပ်ရာကိုပြုလုပ်ထားတဲ့သူကတော့အင်္ဂလန်နိုင်ငံကပညာရှင်ပြီးဒေါမနစ်ပဲဖြစ်ပါတယ်။ဒေါမနစ်ကအစားကပြောခဲ့တဲ့တမျိုးတည်းသာအိတ်လို့ရတဲ့အိယာကိုပဲတီထွင်ခဲ့တာမဟုတ်ပါဘူး။ဒီလိုမျိုးထူးဆန်းတဲ့မှန်အိယာပါဝင်တံမှန်နဲ့မတူတဲ့ထူးဆန်းတဲ့အရာတွေအများကြီးကိုလည်းဖန်တီးထားပါသေးတယ်။ဒီအရာကအိယာတသက်မဟုတ်ပါဘူး။ခလုံးနဲ့မောင်းရတဲ့မှန်အိယာကားလေးပဲဖြစ်ပါတယ်။ဒီကားထဲမှာအိနေတဲ့လူကအသာလေးအိနေလို့ရပါတယ်။မောင်းတဲ့လူမရှိဘဲနဲ့ကားကသွားနေမှာဖြစ်ပါတယ်။ဒေါမနစ်ဟာဒီကားကို2014ခုနှစ်မှာပြသခဲ့တဲ့ပြိုင်ပွဲအတွက်ပြုလုပ်ခဲ့တာပဲဖြစ်ပါတယ်။သူကအနာဂတ်မှာဒီကားကိုအောင်မြင်အောင်လုပ်မယ်ဆိုပြီးတော့လေသူ့ရဲ့ပြိသက်တွေကယုံကြည်ထားပါတယ်ပြိသက်ကြီးတို့ရောဒေါမနစ်လုံနိုင်မယ်လို့ထင်ပါသလားဘလို့ရဖြစ်လာမလဲဆိုတာဆက်လက်ပြီးစောင့်ကြည့်ကြတာပေါ့အခုပြောပြမယ့်သူတွေကတော့အိတ်တာကျန်းတဲ့သူတွေကောင်းကောင်းသိပါလိမ့်မယ်ဂရင်မော်ကအိတ်နေရင်နဲ့ပြုတ်ကျပြီးဒဏ်ရာရဖို့ကြပါလိမ့်မယ်ဂရင်မျက်နှာနဲ့ရတဲ့ဒဏ်ရာကလည်းပို့ပြီးတော့ဆိုလေးရှိပါတယ်ဒီလိုမျိုးခဏခဏဖြစ်တာကိုလုံးဝလက်မခံနိုင်တော့တဲ့ဘဲဂျီယံနိုင်ငံကတွန်တီဆိုသူကဒီလိုမျိုးထူးခြားတဲ့အိယာတစ်ခုကိုဖန်ပြီးခဲ့ပါတယ်။ဒီအိယာပေါ်မှာအိမ်မယ်ဆိုရင်ဘလို့မှအောက်ကိုပြုတ်ကျတော့မှာမဟုတ်ပါဘူး။ဒီအိယာမှာလက်တွေခြေထောက်တွေဆံပြီးတမျိုးတည်းပဲအိမ်လို့ရပါတယ်။ဘဲကွေးပြီးအိမ်လို့မရသလိုညာကွေးပြီးလည်းအိမ်လို့မရပါဘူး။ဒီအိယာကတော့အောက်မပြုတ်ကျအောင်အဓိကလှုပ်ထားတဲ့အိယာပဲဖြစ်ပါတယ်။အကယ်၍သင်ကခဏခဏပြုတ်ကျတဲ့သူဆိုရင်ဒီအမျိုးသားစီမှာသွားပြီးတော့ဝယ်သင့်ပါတယ်။ကျဲဦးအိယာအခုပြပြပေးမယ့်အိယာကလည်းနောက်ထပ်ထူးခြားတဲ့အိယာတစ်ခုပဲဖြစ်ပါတယ်။ဒီအရာမှာအိမ်မယ်ဆိုရင်ငှက်အတိုင်းမှာအိမ်နေတယ်လို့မျိုးခံစားရမှာပဲဖြစ်ပါတယ်။ OG company တခုကဒီအရာကိုပြုလုပ်ထားတာပဲဖြစ်ပါတယ်။ဒီအရာကိုပြုလုပ်ထားတဲ့သူကငှက်အတိုင်းကိုအခြေခံပြီးပြုလုပ်ထားတာပဲဖြစ်ပါတယ်။ဒီအရာထဲမှာတော့အရန်ကိုမှဣတဲ့ခေါင်းနေထားထားပြီးတော့ဘေးပပက်လေးကိုလည်းဈေးကြီးတဲ့တသားပြားရည်နဲ့ဝင်ရံထားပါတယ်။ဒီအရာကတံပန်အိမ်ရနဲ့မတူတဲ့အပြင်လူနှစ်ယောက်ကနေ16ယောက်အထိအိမ်လို့ရတဲ့အိမ်ရတွေရှိပါတယ်။အကယ်၍ဒီအရာတွေကဈေးပေါ်မယ်ထင်ရင်တော့အရန်ကိုမှသွားပါလိမ့်မယ်။ဒီအရာရဲ့တန်ဖိုးကအမေရိကန်ဒေါ်လာ4200ကနေ8500အထိတောင်ရှိပါတယ်။ပတ်စံနေရန်ပေါ်နေရဆိုရင်တော့ဒီအိယာကိုသွားဝယ်ပါ။မဟုတ်ဘူးဆိုရင်တော့ကိုယ့်အိယာနဲ့ကိုအေးအေးဆေးဆေးနေပါလို့အကြံပေးခြင်းပါတယ်။တပုတ်တန်အိယာအခုပြပြပေးမယ့်အိယာကတော့ရည်စရာကောင်းသလိုတကယ်ကိုမှအံ့ဩဖို့ကောင်းတဲ့အိယာတစ်ခုပဲဖြစ်ပါတယ်။ပုံမှန်အားဖြင့်ကျွန်တော်တို့အကုန်လုံးကညဘက်တိုင်းသွားတိုက်တဲ့အလေးချင်းကိုမွေးချင်ကြပါတယ်။ဒ
ဒါကလည်းကျမ်းမာရေးအတွက်တကယ်ကိုမှကောင်းတဲ့အလေးချင်ပါဒါပေမဲ့လူတိုင်းဒီဘက်ကတော့နေတိုင်းသွားကိုနှစ်ခါမတိုက်နိုင်ကြပါဘူးတချို့ပဲလုံနိုင်ကြပါတယ်အကယ်၍အဲ့ဒီအလေးချင်ကိုစားလို့မယ်ဆိုရင်လည်းတစ်ရက်နှစ်ရက်လောက်တော့ရပါမယ်ကြာလာတဲ့အခါမေးသွားတက်ကြပါတယ်အဲ့လိုမျိုးမမေးရအောင်ဆိုပြီးဒီဆရာကြီးတယောက်ကသဘုတ်တန်အိယာကိုဖန်တီးခဲ့ပါတယ်ဒီသဘုတ်တန်အိယာကတော့တကယ်ကိုမှအံ့ဩစရာကောင်းလောက်အောင်ထူကြပါတယ်ကောင်းလည်းမပါသလိုဒီရဲ့ချောင်းနေကြောင်အိတ်လို့ရမယ်လို့တော့မထင်ပါဘူးဒီຢາကြီးကိုကြည့်ရတာမသိရင်သဘုတ်တန်တဲမှာတခုခုညံ့နေတယ်လို့ပါပဲအခုပြပြပေးမယ့်အကြောင်းအရာကတော့နည်းနည်းလေးတော့ကြောက်ဖို့ကောင်းပါရင်ဒီအိယာကြီးကိုတစ်ချက်လောက်ကြည့်လိုက်ပါမြင်တဲ့အတိုင်းပါပဲလူတယောက်ရဲ့ပါးစပ်နဲ့တူပါရင်ဒီပါးစပ်ထဲမှာတော့အိယာရှိပါရင်ဒီအိယာကြီးကိုတော့လူဝစ်ဆိုတဲ့ artist အမျိုးသမီးတယောက်ကဖန်တီးထားတာဖြစ်ပါရင်ဒီအိယာထဲမှာသွားတွေကအချောင်း32ချောင်းပါရှိပြီးတော့ဒီသွားတွေထဲမှာတစ်သားတွေကိုထည့်ထားပါရင်ဒီပါးစပ်အိယာကြီးကိုလေသာအသားနဲ့ပြုတ်လုထားတာဖြစ်ပြီးအမြင့်ဘီကဆက်နက်ဘီလောက်ရှိပါတယ်။တင်ကဘာကာကြိုက်တဲ့လူတယောက်လား။အကယ်၍တင်ကဘာကာကြိုက်တဲ့လူတယောက်ဆိုရင်ဒီအကြောင်းအရာကတော့အတွင်းအတွက်ပဲဖြစ်ပါတယ်။ဒါကတော့ဘာကာအိယာပဲဖြစ်ပြီး1980လောက်တုန်းကစတင်ပြုတ်လုခဲ့တာပဲဖြစ်ပါတယ်။ဒီလူကဘာကာကိုအရန်ကိုမှကြိုက်တဲ့အတွက်ဒီလိုမျိုးဘာကာအိယာကိုစတင်ပြုတ်လုခဲ့တာပဲဖြစ်ပါတယ်။ဒီဘာကာအိယာကိုလုပ်ပြီးတဲ့နောက်မှာတော့ခင်းကျင်သီးတွေတခွားသီးတွေကိုလည်းအိယာရီကောင်းနေပြုလုပ်ခဲ့ပါသေးတယ်။အဲဒီ1980နောက်ပိုင်းမှာတော့ဒီလိုမျိုးအိယာရီကဘာကာကြိုက်တဲ့သူတွေကြားမှာအရန်ကိုမှခေစားလာပြီးလူတွေကလည်းဒီလိုမျိုးအိယာရီကိုစတင်ဝယ်လာခဲ့ကြပါတယ်။ဒီလောက်အထိရိုးရိုးရှင်းရှင်းအိတ်လို့ရတဲ့အိယာရီကိုတော့ဒီလိုမျိုးထူးထူးခြားခြားလုပ်တယ်ဆိုတော့ဒီလူတွေကတကယ်ပဲထူးဆန်းတဲ့သူတွေလို့ပြောလို့ရပါတယ်။ဒီနေ့ဗီဒီယိုမှာတော့တန်မှန်မဟုတ်ပဲထူးခြားတဲ့အိယာရီအကြောင်းကိုပြောပြခဲ့တာပဲဖြစ်ပါတယ်။ဒီအိယာရီမှာအိတ်ခွင်းရမယ်ဆိုတင်ကောဘယ်အိယာမှာအိတ်ချင်ပါသလဲဒီထူးခြားတဲ့အိယာတွေနဲ့ပတ်သက်ပြီးပရိသတ်ကြီးတို့ကဘယ်လိုမျိုးထင်ပါသလဲပရိသတ်ကြီးတို့ရဲ့အမြင်ကို comment မှာရေးပြဖို့ဖိတ်ခေါ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ရှိပါတယ်